Minglaba. Champion ne shi bai tashi le myo ma shi de Mogo Vipattana Taya Yaita ye quarantine center ma to phe Thai naingan me sai myo ka ne yauk shi la de Myanmar naingan da 111 u go 2020 khu ne August 15 ye ni manat bai ga Myanmar naingan chet shi ni atin ga ni pi lo de go ye 3 pisi rue go thauk pan pe yak khe bi set let pi yo le akhu lo quarantine win ni de tu rue go ngwe che thauk pan pe pho twat go season ni de lo ti ya ba de ကျွန်တော်ထိုင်းနိုင်ငံကနေပြီးတော့ဒီတန်ကြပြီးတော့ထိုင်းချင်းတောင်ရည်ကျွန်တော်နိုင်ငံသားတွေကိုပြေးခြင်းပါတယ်ဒီပစ္စည်းတွေကတော့ထောက်ခံပြီးစီးရီးယားတော့မြန်မာနိုင်ငံချင်းချင်းဒီအခြေအနေတရားကြီးကနေပြီးတော့ဒီတန်ချင်းချင်းဒီတန်ချင်းဒီရနေပြီးတော့ကျွန်တော်မျိုးတဲ့ချင်းချင်းအသင်းခွဲတွေကိုဆက်လက်ပြုပြီးတော့ထောက်ခံပြီးခြင်းဖြစ်ပါတယ်ခင်ဗျာမျိုးသမီးတူတို့ရောမျိုးမျိုးတို့ပစ္စည
along jono ka mu bwe along dia set de ku ka mu bwe ke ba le jin de jin taung ma ja pi lo pyan la le tu ma naw pi si si ni chi ba le khya tu ai ko jin ka ba ya lo thana jauk ka lo si si ni ba le khya ai lu myu la pi de a chin ja le jono lo thana jauk ka taung chi de lu ya abu ke si lu ku ba jono di da taung chi lu le set set pi lo ma tu da ma lu ti ya ba le di jin taung ga pyan la de lu de ku jono myu ma naing da de ku thaw pa pi de ni tha ma jin de thana sa ya apu si ya le wa wo pa bu ku chi pi me so yin jono lo a mya yi thaw pu chi de lu ကျွန်တော်တို့အများကြီးထောက်ကြည့်တယ်လို့ကျွန်တော်တို့အနေနဲ့အကြံပြုချင်ပါတယ်။မြန်မာနိုင်ငံရဲ့တစ်ဖက်ထိုင်းနိုင်ငံတွင်မှာရောက်ရှိနေပြီးတော့အကြောင်းမျိုးမျိုးကြောင့်ဖမ်းဆီးခံရတဲ့မြန်မာနိုင်ငံသားများကိုပြစ်ဒဏ်ဆီးလို့ပြန်လည်လွှဲပြောင်းပေးလာတဲ့အခါမှာတရှိလေးမျိုးမှာလက်ခံပြနေပြီးအခုလို COVID-19တက်ခွဲစစ်ဆေးရန်အတွက်သူတို့ကိုထားရှိပြီးတက်ခွဲဖြေထွက်လာရင်တော့သူတို့ကိုနေရက်ဒေတာအသီးသီးကိုပြန်ခွင့်ပေးနေတာပဲဖြစ်ပါတယ်။ အခုသတင်းကိုတော့ဟန်ဆိုးထိုက်ကပေးပို့ထားတာဖြစ်ပါတယ်။ကျွန်တော်သတင်းတင်ဆက်သူကိုဆောင်ပါ။